ดาสรุปเช่นจันนารีที่เอสโปเนี่ยบ่เนาะโปรเจกต์ที่คุกเรียลมาโปรเจกต์เรียลมาสุดจันนารีเอสโปเนี่ยตัวออฟฟิเชียลด็อกคิวเมนต์เชื่อมตัวมาตัวพิจารณาเช่นจันนารีบาลมันเลยสรุปว่าแม้แคสต์แต่ก็ตัวมาบ่เนาะthe business installation ตัวเมinstallation มาซะตัวเรา requirement นี่เนี่ยบาลมาซะ Node.js ลงเมถ้าสมมุติเช่นจันนารี Node.js ตัวนี้ทับบนโหลดเลยบ่เนาะNode.js.org ตัวเมเพียงกูเนี่ยแต่ไซน์เนี่ยแพลตฟอร์มอยู่ไปแล้วดาวน์โหลดชาไปป่ะเนาะแมสแมตแมตมากับแมตตัวดาวน์โหลดชา Windows ตัวมา Windows ตัวดาวน์โหลดชาပြီးရင်ကိုယ့်ရဲ့ setting မှာ install Node.js install ပြီးတော့ ready ဆိုလို့ရှိရင်တော့ကျွန်တော်တို့စပြီးတော့ run လုပ်ရပြီ Node.js install ပြီးတော့ဆိုလို့ရှိရင်တော့နောက်တစ်ခုဒီ map map user တက်ဆိုလို့ရှိရင်တော့ watchman ကို install လုပ်ပေါ့နော် install လုပ်ဖို့လိုပါတယ်အဲဒီကောင်ရဲ့ link ကိုတွားပြီးတော့ install လုပ်ပါโอเคအဲဒီကောင်နေ install ပြီးသွားပြီးဆိုလို့ရှိရင်အခုကျွန်တော်တို့စပြီးတော့ expo ကိုကျွန်တော်ရဲ့ဒီ computerအဲ့ဒါကိုစပြီး install လုပ်တော့မယ်ပေါ့နော်အဲ့တူရဲ့ command လေးက npm install dash global expo cli ဆိုပြီးကျွန်တော် terminal လေးဖွင့်မယ်အဲ့ terminal လေးဖွင့်မှာပေါ့နော်အဲ့ terminal ဖွင့်ပြီးတော့ account လေးကို copy ကူးပြီးတော့ install လိုက်အောင်မယ်ဘာလို့ကျွန်တော်က install ပြီးသားပါအဲ့တော့ကျွန်တော် install မလုပ်တော့ပေါ့နော်ဒါကကျတော့ map မှာအဲ့ဒါ map မှာဆိုလို့ရှင်သူရဲ့အဲဒီဒီဟိုပေါ့ terminal ပေါ့ windows ဆိုလို့ရှင် run ပေါ့လားမသိအဲ့လိုမျိုးပေါ့နော်သဆိုင်ရ terminal တွေဖွင့်မယ်ဖွင့်ပြီးတော့လို့ရှင်သူရဲ့ဒီ expo install လုပ်တဲ့ဒီ command လေးကို run မယ်အဲ့တော့ဒီ command အဲ့ npm ဆိုတာက node package manager ပေါ့နော်အဲ့ဒီ npm run ဖို့အတွက်ဆိုရင်ကျွန်တော်တို့ node.js လိုပါတယ်ဒါကြောင့်မလို့ node.js ကိုအရင် install လုပ် node.js install လုပ်ပြီးတော့လို့ရှင်ကျွန်တော်တို့ expo စပြီး install လုပ်အဲ့ expo install လုပ်ပြီးတော့ပြီဆိုလို့ရှင်ကျွန်တော်တို့ project စပြီးတော့ create လုပ်လို့ရသွားပြီအဲ့ဆိုလို့ရှင် create a new app ဆိုပြီးတော့မှသူရဲ့ command လေးကexpo in ဆိုပြီးတော့မှနောက်က project name ကိုကြိုက်တယ်လို့ပြလို့ရပါเนาะအဲ့တော့ကျွန်တော် terminal တစ်ခုဖွင့်လိုက်မယ်ပြီးတော့လို့ရှင် cd and desktop and cd react native rein okay အပေါ်မှာပဲကျွန်တော် desktop ပါမှာပဲကျွန်တော်ဆောက်ပြီးတော့စပြီးတော့ကျွန်တော် create လုပ်လိုက်ပါမှာเนาะအဲ့တော့သူရဲ့ command လေးက expo in and ပြီးတော့လို့ရှင်နောက်ကကိုကြိုက်တဲ့ app name ပေါ့နော်အဲ့တော့ကိုကြိုက်တဲ့ app name ပေးလို့ရတယ်အဲ့တော့ကျွန်တော်ကfast app react native fast app ဆိုတော့မှကျွန်တော် project name လေးပေးလိုက်တယ်အဲ့ပေးပြီးတော့လို့ရှင်အန်တာခေါင်းအန်တာခေါင်းဆိုလို့ရှိရင်သူက template ရွေးရမယ်ပေါ့နော်ဥမာ blank ရှိမယ်ပြီးတော့လို့ရှိရင် tab ရှိမယ်ပေါ့နော်ပြီးရင် medium ရှိမယ်အဲ့တော့ template လေးခုရွေးလို့ရတယ်အဲ့ထဲမှာကျွန်တော်တို့အခု blank ကိုစပြီးတော့ရွေးမယ်ပေါ့နော်အဲ့တော့ blank ဘာမှမပါဘူး project ကအခွင့်ပေါ့နော်အဲ့ဒီခေါင်းလေးကိုစပြီးတော့ရွေးလိုက်မယ်ရွေးပြီးတော့လည်းသူကဘာလုပ်မလဲဆိုတော့အဲ project ကို install ပြီပေါ့နော်ကျွန်တော်တို့ရဲ့ကျွန်တော် Laravel project တွေ create လုပ်တူလို့မျိုးပဲဒါကျွန်တော်ဒီ node package manager နဲ့ manager ကိုအသုံးပြုပြီးတော့ကျွန်တော်တို့ရဲ့ expo ဟိုဒီ react native project တခု create လုပ်လိုက်တာပါနော်အဲ့တော့နည်းနည်းလေးခဏလေးစောင့်မယ်အဲ့တော့သူ့ရဲ့ပထမဆုံးလိုအပ်တာကတော့လွယ်ပါတယ် react node.js ကိုအရင်တွင်းမယ် node.js တွင်းပြီးတော့လို့ရှိရင်expo တွင်းမယ် expo တွင်းပြီးသားရေဆိုလို့ရှိရင် expo project create လုပ်လို့ရပြီပေါ့နော်အဲ့တော့ expo create ဒါဆိုလို့ရှိရင်ကျွန်တော် project လေးကရောက်သွားပြီပေါ့နော် desktop ပေါ်မှာရောက်သွားပြီဒါဆိုလို့ရှိရင်အဲ့ဒီ project ကို run မယ်အဲ့သူ့မှာအောက်မှာဒီမှာ recommendation လေးပါတယ် cd အဲ့ဒီ project ကိုတွားလိုက်ပါပေါ့နော်အဲ့ဒါကျွန်တော် cd rnfl app ဆိုတော့မှကျွန်တော်အစောက project လေးတွေကိုတွားလိုက်တယ်တွားပြီးတော့လို့ရှိရင်လည်းသူကဒီ command တွေ run ပါပေါ့နော်ဒီတွေကတခု run ပေါ့နော် ambient stats ဆိုလို့ရှိရင်တော့သူကအကုန်လုံးဒီ iOS ကို Android ကို work ကိုအကုန်လုံးပေါ့နော်ဒါရိုက်သူ run လို့ရတယ်ဥပမာ Android ကြီးပဲတက်တက် run နေတယ်ဆိုရင် ambient run Android iOS အတွက်ကိုပဲတက်တက် run နေတယ်ဆိုရင် ambient run iOS ambient run web ပေါ့နော်ဒါ web အဲ့ဆိုကျွန်တော်က ambient stats ဆိုတာလေးကိုရွေးလိုက်မယ်ambient stat လို့ create လုပ်ရတာနဲ့ကျွန်တော်ရဲ့ browser မှာတွားပြီးတော့သူဒီ run ပြီပေါ့နော်အဲ့ဒါ metro bundler လေးပေါ့နော်အဲ့တော့တွားပြီး run မယ်ဆိုကျွန်တော်အရင် video တွေမှာကျွန်တော်တို့ပြောခဲ့သလိုပဲ expo project လေးကို run လိုက်တာနဲ့ QR code တစ်ခုထွက်လာမယ်ဒီ QR code လေးကဘာလဲဆိုတော့ကျွန်တော်တို့ဒီ expo client app ဆိုတဲ့ဒီအဲ့ဒီ app ကနေဒီ QR code လေးကို scan ဖတ်လိုက်တာနဲ့ကျွန်တော်တို့ရေးထားတဲ့ဒီ expo ကျွန်တော် react native project ကိုအဲ့ဒီ device မှာတွားပြီးတော့ run တာပေါ့နော်အဲ့လိုမျိုး run တာပြီးရင်ဒီမဲ့သူကအပေါ်မှာပြောခဲ့ဒီ command မှာပြောခဲ့သလိုပဲပေါ့နော်သူက platform အားလုံးအတွက်လို့ပြောတာအဲ့ဒါ platform အားလုံးတဲ့သူက run လို့ရတယ်ဆိုတော့ဒီမဲ့သူကဘယ်လို run android.run နေတယ်ဆိုလို့ရှင် run on android
device emulator ဒီ simulator တွေ run နေတယ်ဆိုလို့ရှိရင် run on simulator ပြီးတော့လို့ရှိရင် run in web browser ပါနော်ဒါဆို browser မှာတော့ run နေအဲအခုဆိုလို့ရှိရင်ကျွန်တော်ဒါကြောင့်မလို့တခုဟိုကျွန်တော်က iOS တွေ run မယ်ဆိုရင်ဘာလို့မလဲဆိုတော့ကျွန်တော် Xcode လို့မယ် Xcode လို့မယ်ပြီးတော့လို့ရှိရင် Android run မယ်ဆိုလို့ရှိရင်ဒီ Android Studio လို့လို့မယ်ပေါ့နော်ဒါကြောင့်မလို့ဒီဟာကြတော့အဲဒီအခုကျွန်တော်အခုစာပြီးတော့ဒီ iOS အတွက်ကျွန်တော် simulator လေးပေါ်မှာ run လိုက်ပြန်ပါเนาะအဲ့ဒါ simulator လေးကျွန်တော်ဒီမှာဖွင့်ထားတယ်ဖွင့်ပြီးတော့ကျွန်တော် run on simulator ဆိုပြီးတော့မှာ run လိုက်တာနဲ့သူကဘာလို့မလဲဆိုတော့အဲ့ simulator ပေါ်မှာတွားပြီးတော့ဘာလို့မလဲဆိုတော့သူက Xbox ကို Xbox client app ကိုသူ install လုပ်မယ် install လုပ်ပြီးတော့လို့ရှိရင်သူကဒီမှာ run ပြီပေါ့เนาะဒါကျွန်တော်ရဲ့ app လေးကိုသူစ run နေပြီပြီးတော့မယ်အဲ့လိုနော်ဒီ Android မှာ run နေတယ်ဆိုလို့ရှင်တော့ run on Android device emulator ပါနော်အဲ့ဆိုလို့ရှင် Android Studio မှာအတွေ့ရဲ့ emulator လေးပွင့်လာပြီးတော့သူဟိုဖြစ်လိမ့်မယ်ပေါ့နော်ကဲဒါဆိုလို့ရှင်ဒါကျွန်တော်တို့ရဲ့ app ဒါကျွန်တော်တို့ရဲ့ app ကတော့ဒီမှာရောက်သွားပြီအဲ့ကောင်လေးကဒီမှာ Xbox ဆိုတဲ့ Xbox ဆိုတဲ့ client app လေးတစ်ခုပေါ့နော်အဲ့ app လေးတစ်ခုကိုသူက auto install သွားတယ် install သွားပြီးတော့ item မှာကျွန်တော်တို့ရဲ့ app လေးပေါ့နော်အဲဒါသူကတော့ simulator မလို့တကယ်ကျွန်တော် physical device မှာ run မယ်ဆိုလို့ရှိရင်အဲ့ဒီဒီ app လေးကိုဒီ app လေးကိုကျွန်တော်တို့အဲ Google Play Store မှာပဲဖြစ်ဖြစ် App Store မှာပဲဖြစ်ဖြစ်သွားပြီးတော့ down မယ် down ပြီးတော့ရှင်ဒီကောင်လေးကိုဖွင့်ပြီးတော့ရှင်သူကအမေ camera လေးနဲ့ဒီ QR code လေးဖတ်လိုက်တာနဲ့အဲကျွန်တော်တို့ဒီလိုလေးမြင်ရ result မြင်ရပြီပေါ့ဗျာဒါကတော့ကျွန်တော် simulator ပုံမှာမလို့ကျွန်တော်ကတခါတည်းသူက run သွားပေါ့ဒါဆိုရင်ဒါကကျွန်တော်ရဲ့ project လေးအဲကျွန်တော်ရဲ့ project လေးကိုဒီမှာ Vasio Studio ခုံမှာကျွန်တော်ဖွင့်လိုက်မယ်RN first app ဆိုတော့အဲဒီမှာ app.js ဒီထဲကောင်ဒီမှာ open app app.js and then start working on your app အဲဒါကျွန်တော်ရဲ့ app လေးဥပမာကျွန်တော်ဒီမှာ change လိုက်မယ် hello real native ကျွန်တော်ကိုတို့ s နဲ့ထားနေဒီမှာတိုက်ရလာပေါ်လာသူအရင်မြန်တယ် javascript ဖြစ်တဲ့အကြောင်းမလို့ဒီမှာ changes လုပ်လိုက်တာနဲ့ changes လုပ် save လုပ်လိုက်တာနဲ့ result ကဒီမှာတိုက်ရလာပြီးတော့ပေါ်ပြီးသားကျွန်တော်တို့ native တွေလိုမျိုးကုတ်တွေရေးတယ်ပြီးတော့လို့ရှင် run တယ်အဲလိုမျိုးဘာမှ run စရာမလိုဘူးကုတ်ရေးပြီးလို့ရှင် save လိုက်တာနဲ့ဒီဘက်မှာလာပြီးတော့ပြနေရပါနော်တော်လေးမိုက်ပါတယ်အဲ့တော့ဒါကကျွန်တော်ဒီဘက်မှာပြပေးမယ်Hello Ryan Nathan 2021ကျွန်တော်ကတော့ S name နဲ့ဒီလာပြတယ်အဲတော်တော်လေးပဲမြန်ဆန်တယ်ပေါ့နော် run ရတာကောင်းတယ်အဲဒါကတော့ဒါ Xbox နဲ့ကျွန်တော်စပြီးတော့ run လိုက်တာပေါ့နော် Xbox နဲ့ခွဲလုပ်တယ်ဒါဆိုလို့ရင်ဒါ Xbox နဲ့ခွဲလုပ်တာလေဒါ Ryan Nathan project လေးပါခေတ္တဆိုလို့ရင်ကျွန်တော်တို့နောက်ဗီဒီယိုမှာဆက်ပြီးတော့လေ့လာလိုက်